大家好，是老师吧？老师တို့ကမန္တလေးမြို့မှာဆိုလို့ရှိရင်တချို့လမ်းတွေကိုသွားလိုက်တဲ့အခါမှာတိုက်ကစောင်းနေလို့ပဲဖြစ်ဖြစ်အဆောင်အောင်ဖြိုနေလို့ပဲဖြစ်ဖြစ်လမ်းတွေကိုပိတ်ထားကြတယ်တားထားကြတယ်ဒါကိုတင်းလို့ပြောရအောင်ဆိုတော့တားတယ်လို့ပြောလိုက်လို့ရှိရင်လောင်းရည်တောင်းရည်ရှိရပေါ့နော်ဘယ်နေရာမှာပဲစလုံးကိုသုံးလဲဆိုတာဆက်ပြီးကြည့်ရအောင်လောင်းဆိုတာကလူတူတယောက်ဒါမှမဟုတ်ရှင် vehicle တစ်ခုခုရဲ့လှုပ်ရှားသွားနေတဲ့ဟာကိုရည်ရွယ်ချက်ရှိနဲ့တားလိုက်တာမျိုးသူ့ကိုဆက်သွားလို့မရအောင်လုပ်တာမျိုးပေါ့နော်အဲ့တော့လူတူရဲ့သွားနေတဲ့လမ်းကြောင်းmovement ကိုတားတာမျိုးမှာလောင်းဖို့သုံးတယ်警察拦住了嫌疑人警察ရဲက拦住တားလိုက်တယ်嫌疑人嫌疑ဆိုတာကတန်တရားရှိတဲ့လူပေါ့နော်အဲ့တော့ရဲကတန်တရားရှိတဲ့လူကိုတားလိုက်တယ်သူဒီရွေချက်ရှိနဲ့တယောက်ယောက်သွားနေတဲ့ဟာမျိုးတားတာမျိုးလား他想跑我马上拦住了他想跑သူကပြေးရှင်တယ်我马上ငါချက်ချင်းပဲ拦住了他ငါသူ့ကိုတားလိုက်တယ်门口有人拦住我不让我进去门口အပေါက်ဝမှာ有人拦住我ငါ့ကိုလူတယောက်ကတားနေတယ်不让我进去ငါ့ကိုပေးမဝင်ဘူးဒါဆိုရင်လမ်းကိုရောက်နေတယ်နော်တူတယောက်ရဲ့သွားနေတဲ့လမ်းကြောင်းပြုမှုနေတဲ့ဟာကိုတားတာမျိုးဇက်ကကြီးတဲ့ဆိုရင်ကြောင်းမှာပေါ့နော်我不能你你မတားဘူးလားနေလို့ရှိရလို့နော်တန်ကျိုကိုကြည့်အောင်တန်ကျိုကဘယ်လိုဟာတွေတားတာလဲသူဒီမြင်နေရတဲ့မြင်ကွင်းတို့ view တို့တခုက block ဖြစ်နေတာမျိုးပေါ့နော်သူကတမင်တကာရည်ရွယ်ချက်ရှိချင်မှရှိတယ်ဒါပေမဲ့မြင်ကွင်းတွေဘာတွေကိုပိတ်သွားစေတာမျိုးပါတန်ကျိုတော့树叶挡住了阳光树叶တိရွက်တွေက挡住ဆိုတာကတားထားတယ် block ဖြစ်စေတယ်ဘာလို့လဲ阳光နေလင်းရောင်ကိုတားထားတယ်ဒါဆိုလို့ရှိရင်အရန်ကိုတိရွက်တွေအုပ်ဆိုင်နေတဲ့တစ်ပင်မှာဆိုလို့ရှိရင်အပေါ်ကနေထိုးတယ်ဒါပေမဲ့တိရွက်တွေကတားထားသလိုဖြစ်နေတယ်အဲ့လိုတိတ်တွေလို့ပြောရှင်他站在我前面把电视挡住了他站在我前面သူကငါရဲ့ရှိတဲ့မှာလာရက်နေတယ်အဲ့တော့把电视 TV ကို挡住了เนาะ TV ကိုလာကွယ်နေတယ်အဲ့တော့မြင်ကွင်းကို block ဖြစ်သွားတာเนาะ请不要挡住门口请ကျေးဇူးပြု၍不要မလုံးနဲ့挡住门口挡住ဆိုတာကတားနေတာ block ဖြစ်နေပါလေ门口အပေါက်ကမှာပိတ်ပြီးရက်နေပါနေပေါ့နော်အပေါက်ကမှာဒီလိုကစိတ်အစီလုံးနေနေဒါဆိုလို့ရှိရင်ဒါဒီတန်လို့တော့ဖြစ်တယ်ဒါဆိုရင်လမ်းနဲ့တန်နဲ့ဝယ်မယ်လို့ထင်တယ်နော်好的我们下个视频见